အားလုံးပဲမင်္ဂလာပါဒီမှာ Facebook ပါကြိုဆိုလိုက်ပါတယ်။ Okay ဒီနေ့မှာတော့ Manchester United တင်နေရာဒီအပြောင်းရွှေ့ဘောလုံးသတင်းများနောက်ဆုံးရသတင်းများကျွန်တော်တင်ဆက်သွားပေးပါမယ်။ Okay လက်ရှိမှာ Manchester United တင်ကစားမဘယ်လိုများထွက်ခွာပါတယ်။လက်ရှိကစားမတေးဝင်ကစားမတွေလည်းခေါ်ယူထားတာတွေ့ရမယ်။ Okay လက်ရှိလှုပ်ရှားမှုတွေကြည့်မယ်ဆိုတော့ပထမဆုံးအနေနဲ့ United ကတရားဝင်ခေါ်ရတဲ့ကစားမ2ယောက်ရှိတယ်။အဲ့ဒါပထမဆုံး1ယောက်ကတော့ Chelsea တင်ကလူငယ်ကစားမဖြစ်တဲ့ Andrew Santos သူ့တော့ပေါင်သန်း90နဲ့အပြီးတန်းခေါ်ယူစာချုပ်ချုပ်တာတွေ့ရတယ်။ဒီ Brazil လူငယ်ကွင်းလင်ကစားမကအသက်ငယ်ရွယ်တဲ့ဆွမ်းဆောင်မြင်တဲ့လက်ရှိ Casemiro ထောက်သွားတဲ့ကွင်းလင်ပိုင်းကိုဒီကထိမ့်မှတ်ဖို့ခေါ်ယူထားတာတွေ့ရတယ်။အဲ့တော့ယာနီဂျူဇန်ဝင်းမှာလည်းပါဝင်လာပြီးတော့အသင်းနဲ့အသားကြအောင်ကစားနေအောင်တွေ့ရမယ်။လက်ရှိအသုံးပြုနေတာတွေ့ရမယ်။ Okay ဒုတိယတစ်ယောက်ပြောမှာ Aston Villa အသင်းကကစားသမားဖြစ်တဲ့ Dai Liman သူကတော့ကျွန်တော်ရဲ့ personally အမြင်တော့ကျွန်တော် Leicester မှာလည်းကြိုက်ခဲ့တဲ့ကစားသမားတူသူကတော့ပေါင်35တန်းနဲ့ Manchester United ကိုတရားဝင်ရောက်ရှိလာခဲ့ပြီးတော့လက်ရှိကွင်းလယ်ပိုင်းကိုပိုပြီးတည်ငြိမ်မှုအတွက်ပဲခေါ်ယူလာတာလက်ရှိအသွေးကြုံလည်းရှိရဲ Premier League သွေးကြုံရှိကစားမှနောက်ဦးခေါ်ယူပြီးတော့ကွင်းလယ်ပိုင်းဖြစ်တင်လာတာကိုတွေ့ရမယ်။အဲ့ဒါမှမကလေဦး United တဲ့ထပ်ပြီးကွင်းလယ်ပိုင်းပုံမှုအားဖြစ်ဖို့အတွက်ပဲဘုံမော်တင်က Alexis Score ဆိုတဲ့လူငယ်ကစားမတအုပ်ကိုပေါင်တန်း60နီးပါးနဲ့ခေါ်ယူဖို့ရည်မှန်းစားနေတာကိုတွေ့ရမယ်။ထိုကစားမဘက်ကလည်းလက်ရှိဘုံမော်ကကန်လန့်ထားတဲ့စာချုပ်တွေကိုညှင်းပက်ထားပြီးတော့ဂျာတင်ကန်လန့်မအောင်ဆောင်တိုင်းနေတာကိုတွေ့ရမယ်အဲ့တော့ပြောင်းရွှေ့ရနီးစပ်နေတော့ပြောနောက်ကစားမတရားတော့လက်ရှိကမ္ဘာမှာလည်းခေါင်းဆွမ်းဆောင်ရေးပြပါတယ်ရိုမာတင်မှာလည်းဆွမ်းဆောင်ရေးခေါင်းတစ်ခုပြထားတယ်ကိုနီကိုတော့လက်ရှိမှာကျွန်တော်တိုင်းရဲ့တင်းထွက်နေတာတွေ့ရမှာဖြစ်ပြီးတော့သူကလည်းလက်ရှိတော်တော်ကောင်းတဲ့ကစားမတော့ပြောမယ်ကွင်းလန့်ခံတဲ့ပိုင်းမှာဆိုရင်โอเคနောက်တစ်ယောက်ကြည့်မယ်ဆိုရင်တော့ဆမ်မော်ဘီလီဒါပေမဲ့ဆမ်မော်ဘီလီကိုManchester United တင်ကစုံစမ်းမှုတွေလုပ်ခဲ့ပြီးမယ်ဆမ်မော်ဘီလီကတော့မင်းညာပဲအဲဟာလီတင်ကိုကြောင်းကြည့်ပါပြီဆိုရင်ဒီမှာကစားမှဖြစ်တယ်โอเคလက်ရှိအတင်းကထွက်သွားမယ်လို့ကြီးဆိုတော့တိုက်စစ်မှုဟိုင်လန်တော့နာပိုလီတင်ကိုမိနစ်က9နဲ့စာချုပ်နဲ့ကြောင်းကြည့်ပါပြီးတော့လက်ရှိမှာတော့တရားဝင်ဟိုယူပြီးတော့ပေါင်34တန်းနဲ့အပြီးတော့ကြောင်းကြည့်ပါတယ်ပြီးတာနောက်တစ်ယောက်တော့ဘာစီလိုနာတင်ကနေပြန်ရောက်လာတဲ့မာကာရဖူသူ့တော့ပီနာဘာဂျီတင်ကစောင့်ကြည့်နေတယ်ရှားတင်နေရတယ်စောင့်ကြည့်နေတာတွေ့ရမယ်အဲ့တော့အာဆင်နယ်တင်းနဲ့လည်းတင်းထွက်နေတာတွေ့ရမှာ United ကလက်ရှိအတင်းကောင်းတော့ Fernandes ကိုလည်း Galatasaray တင်းကစိတ်ဝင်စားတယ်ဆိုတော့ United ဘက်ကတော့ရောင်းချမှာမဟုတ်ဘူးရောင်းချမယ်ဆိုလည်းပေါင်တန်း60 90ဝန်းကျင်လောက်နဲ့ရောင်းချမှာဖြစ်တဲ့အတွက်ပြောင်းရွှေ့ရဖြစ်လာမှာမဟုတ်ဘူး။ Okay အဲ့တော့လက်ရှိနောက်ဆုံးရ Manchester United တင်ရဲ့လူပြောင်းရွှေ့တင်ကိုကျွန်တော်တင်ဆက်သွားပြီးတော့ပြန်ပါတယ်။နောက်ထပ်ဘောလုံးသတင်းတွေကိုကျွန်တော်အများကြီးတင်ဆက်ပေးမယ်လက်ရှိ club ပွဲတွေလည်းစားတော့ဖြစ်တဲ့အတွက်ကျွန်တော် channel ကို like subscribe လုပ်ပြီးတော့ကူညီပေးခဲ့ကြပါအောင်။လက်ရှိကျွန်တော် TikTok မှာရော Facebook မှာရောပုံမှန် Diamond Club တင်းရဲ့အကြောင်းလေးပြန်ပြီးတော့ကျွန်တော်ပြန်တင်နေပါပြီ။ Okay ကြည့်ရှုလိုက်အောင်ကျွန်တော်ကျေးဇူးတင်ပါတယ်။အားကျူပါ